အားလုံးပဲမင်္ဂလာပါ။ Dowe Computer Knowledge Sharing Group မှကျေးဇူးပါတယ်။ခုတင်ကြပေးမဲ့သင်ခန်းစာကဘယ်သင်ခန်းစာလဲဆိုတော့ Microsoft PowerPoint Presentation Stage Using an Interface ပေါ့။စတင်အသုံးပြုပုံနဲ့သူ့ရဲ့ Interface လေးတွေအကြောင်းကိုရှင်းပြပေးမှာဖြစ်ပါတယ်။ Interface နဲ့နောက်ပြီး Find စတာလေးတွေပြောပြပေးသွားမှာဖြစ်ပါတယ်။ Microsoft PowerPoint Presentation ကိုသုံးလို့မယ်ဆိုရင်သူ့ရဲ့menu bar ရှိပါတယ် window လေးပေါ့တစ်ချက်နှိပ်လိုက်ပါမယ်နှိပ်လိုက်ပြီးရင်သူ့ကိုဘေးမှာ scroll bar လေးရှိပါတယ်အဲ့မှာ scroll ချပြီးရှာပါမယ်ရှာတဲ့အခါမှာ microsoft ဆိုတာတွေ့ပါလိမ့်မယ်တွေ့ပါပြီ microsoft ဆိုတဲ့အထက်မှာနှိပ်လိုက်ပါမယ်တစ်ချက်နှိပ်ပြီးတော့ powerpoint presentation ဆိုတာကိုတစ်ချက်နှိပ်လိုက်ပါနှိပ်လိုက်ရင် powerpoint presentation ဆိုတာဖွင့်ရပါပြီအဲ့လိုဖွင့်နေမှာဆိုရင်တောက်လျှောက် menu ကိုသွားမယ် window bar ကိုသွားမယ်ပြန်ဖွင့်နေရမယ်အဲ့တော့ desktop ပေါ်ကိုအလွယ်တကူတင်ထားလိုက်ကြရအောင် scroll bar လေးကိုသွားမယ် microsoft ဆိုတာတွေ့ပြီ powerpoint presentation ဆိုတာကိုဖိပြီးတော့အပြင်ကိုဆွဲထုတ်လိုက်ပါမယ် desktop ပေါ်ကိုဒါဆိုရင် desktop ပေါ်ကိုရောက်သွားပါပြီရောက်သွားပြီဆိုရင်အဲ့ဒီ mobile presentation ကို double click လေးနဲ့ဖွင့်လိုက်ပါမယ်ဖွင့်လိုက်ပြီးရင်သူ့ရဲ့ interface လေးတွေအကြောင်းကိုရှင်းပြပေးပါမယ်ဖိုင်ကိုသူ့ရဲ့ interface တွေထဲမှာ find အဲဒီမှာ home ရှိမယ် insert ရှိမယ်ဒီ interface လေးတွေ home နဲ့ insert တွေ design transmission animation shade slide show review view ဆိုပြီးတော့ခုနှစ်ခုရှိပါတယ်အဲ့ဒါလေးတွေကို ribbon လို့ခေါ်ပါမယ် ribbon ribbon လို့ခေါ်ပါမယ် home ထဲမှာ ribbon လို့ခေါ်ပြီးတော့သူ့ဒီထိပ်မှာရှိပါတယ် quick access bar လေးရှိပါတယ် quick access ဆိုတာလေးရှိပါတယ်ဒါလေးကဘာလေးလဲဆိုရင် restore လုပ်တဲ့ဟာရှိမယ် restore လုပ်ရင်အသေးလေးဖြစ်သွားမယ်နောက်ပြီးတော့ minimize လုပ်မယ်ဟုတ်ပြီ minimize လုပ်ရင်အောက်ကိုကျသွားမယ်နောက်တစ်ခုကလုံးဝ exit ဆိုရင် close ဆိုရင် control or alter f4 နဲ့ဆိုရင်လဲ software တကူလုံးပိတ်သွားတာဖြစ်ပါတယ်ဒါကိုနောက်ဆုံးမှလည်းရှိပါတယ် minimize လို့ခေါ်ပါတယ်ဒါလေး minimize လုပ်ရင်အောက်ကျသွားမယ်တခြားအရာတွေသုံးလို့ရမယ် restore down လုပ်လိုက်ရင်အသေးလေးဖြစ်သွားမယ်နောက်တစ်ခု zone ချလိုက်မယ် exit ထွက်တာရှိမယ် close လုပ်တာရှိမယ်ဒါကိုတော့ save file ဒီတိုင်း save ကိုနှိပ်လိုက်မယ်ဆိုရင် presentation 1ဆိုပြီးတော့ save မှာဖြစ်ပါတယ်။နာမည်နဲ့ save မှာဖြစ်တဲ့အတွက်ဒီမှာ save တဲ့နေရာကိုပြန်ရှင်းပြပေးပါမယ်။ဒီမှာ customize quick access to bar ဒီနေရာမှာ open ကိုတင်ထားမယ်ဆိုရင်လည်းအမှန်ချက်ချက်ထားတဲ့ဟာတွေအကုန်လုံးပေါ်နေမှာဖြစ်ပါတယ်။ new ဆိုရင်လည်းသူ့ကိုဖွင့်တိုင်း new တစ်ချက်ပေါ်နေမှာဖြစ်ပါတယ်။ open ကိုဖွင့်တိုင်း open ဆိုတဲ့ဟာလေးပေါ်နေမှာဖြစ်ပါတယ်။ဒါဒီ quick access to bar လို့ခေါ်ပါတယ်။စာရိုက်တော့မယ်ဆိုရင် home name မှာဒီမှာ title bar ဘာမှဒီတို့ lesson file တွေကိုပြင်မှာဖြစ်တဲ့အတွက် lesson file တွေကို add to title ဆိုတဲ့ထဲမှာရိုက်မှာပါ click တစ်ချက်ခောက်ပြီး font ရွေးပါမယ် zoji font နဲ့ရိုက်မှာလားဒါမှမဟုတ်ကိုကမြန်မာစာနဲ့ရိုက်မှာလား inwa ပေါ့ inwa inwa ဒါမျိုးစတဲ့ဟိုဒီမှာ wedding font တွေရှိမယ် wedding font တွေရှိမယ်ဒါမျိုး font တွေအများကြီးရှိတဲ့ရိုက်မယ်ဆိုရင် calibri နဲ့ပဲရိုက်ပါမယ် lesson l e s s o n lesson 1 lesson 1ဒီပဲ lesson ကိုသွားမှာလဲ t s s e n t i a l essential c o n p u t e r computer c o n c o n p u t e rcomputer c c o n b o n e t s component or a b c personal computer တလုံးရဲ့အရေးပါတယ်အရာလေးတွေဖြစ်ပါတယ် lesson lesson ဆိုတဲ့ဟာလေးကိုနည်းနည်းလေးသေးလိုက်ပါမယ် form လေးသေးလိုက်ပါမယ်ဒီမှာတစ်ချက်သေးလိုက်ပါပြီ36ဖြစ်တော့ essential computer component or a b c ဆိုတာလေးကိုသူ့ကို select ပေးလိုက်ပါမယ်ညာလေးကို feature ပြီးဆွဲလိုက်ပါမယ်ဆွဲ
ပြလိုက်ပြီးတော့40 36ထားလိုက်ပါမယ်သူဒီခေါင်းစဉ်ဖြစ်တဲ့အတွက်ခေါင်းစဉ်ကိုအပြာရောင်လေးနဲ့ပဲခေါင်းစဉ်ကိုအပြာရောင်လေးနဲ့ပဲထားပါမယ်ဆိုတော့ဒါဒီအားလုံးကိုလုတ်ပြီးသွားပြီဆိုရင် fine saving လုပ်မယ် fine saving လုပ်မယ်ဆိုရင်ဘယ်လိုလုပ်မလဲ fine ဆိုတဲ့ပုံမှာတစ်ချက်နှိပ်ပြီးတော့ save ဆိုရင် yoyo presentation 1ဆိုပြီး save ပါမယ် save ဆိုလို့ရှင်ကိုလိုချင်တဲ့နေရာကိုသွားဆေးလို့ရပါမယ် open ဆိုရင်ရှိပြီးသား file တွေကိုဖွင့်မယ် csn ဆန်ဆိုရင်တခြားနေရာတွေ message email ပို့တာတွေရှိမယ် option ထဲမှာသွားမယ်ဆိုရင် pdf file ပြောင်းတာတွေရှိမယ်အားရအားလုံးကိုပြီးမှတစ်ခုချင်းသင်ခန်းစာတစ်ခုချင်းစီမှာရှင်းပြပေးပါမယ်ဆိုတော့ csn ကိုနှိပ်လိုက်ပါမယ် csn ကိုနှိပ်ပြီးတော့ file နေဆေးတဲ့အခါမှာလဲဟိုချစ်တယ်လို့ပေါက်ပန်းဆေးဆေးလို့မရပါဘူးထင်တယ်လို့ဆေးမယ်ဆိုရင်ကိုယ့်ရဲ့ file ကဘယ်နေရာမှာဆိုတာသွားရှာရန်ခက်ခဲပါတယ် window desktop ပေါ်မှာ save မယ်ဆိုရင်သူဒီ partition c window ပိုင်းထဲမှာဖြစ်တဲ့အတွက် hardware ပြည့်ရင်ပြတ်သွားနိုင်ပါတယ် hardware နဲ့ data ဒီ data ဒီအရင်ရေးကြည့်တဲ့အတွက် save မယ်ဆိုရင်ဒီ hard drive ထဲမှာပဲ save ဖို့ပုံပြီးတင့်တော်ပါတယ်လို့အကြံပေးခြင်းပါတယ် hard drive ထဲမှာ save မယ့်နေရာဒီ for a blah hardware code ဆိုတဲ့ထဲမှာ save လိုက်ပါမယ် for a blah hardware code ထဲမှာlesson 1လို့မစေဘဲနဲ့ဘယ်လိုစေမလဲ using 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 an using an interface ဆိုပြီးစေလိုက်ပါမယ် inter f a c using an interface using an interface ဆိုပြီးစေလိုက်ပါမယ်အဲ့ဒီ file ဒီဘယ်မှာရှိနေမလဲဒီကောင်ကိုထွက်လိုက်ပါမယ်ကွန်ပျူတာထဲကိုဝင်လိုက်ပါမယ် d ထဲမှာပါusing an interface ပြန်ဖွင့်လိုက်ပါမယ် okay အဲ့လိုလေးတက်လာပါပြီအဲ့မှာ new slide တစ်ခုကိုယူမယ်နောက်ထပ် new slide တစ်ခုကိုယူမယ် slide တွေများလာတဲ့အခါမှာဘာတွေပြလာမလဲကြည့်ကြရအောင် slide တွေများလာပြီဆိုရင်ဒီမှာ scroll bar လေးဒါလေးကို scroll bar လို့ခေါ်ပါတယ်ဘာပါလဲ scroll bar အထက် out ဆွဲတဲ့အတွက် particle scroll bar နောက်ထပ်ဒီအောက်မှာလည်း normal ရှိမယ် slide shorter ရှိမယ် reader view ရှိမယ် reader view ဆိုစာဖတ်တဲ့ပုံစံ slide show ဆို slide show ပြတဲ့ပုံစံရှိမယ် slide show ပြတဲ့ပုံစံဆို screen နဲ့အပြည့်ပြနေမျက်စိနဲ့ပြတ်ပါမယ်နည်းနည်းလေးဒီမှာ zoom အကျဉ်းအကျယ်ရှိပါမယ် zoom ချဲ့လိုက်ပြီးဆိုရင်အဲ့မှာခုနဟောဒီ particle scroll bar download လေးပြီးတော့နည်းနည်းလေး zoom ချဲ့လိုက်တဲ့အခါမှာ horizon နဲ့ scroll bar ဆိုပြီးတော့ပေါ်လာတာတွေ့ရပါလိမ့်မယ်နည်းနည်းလေးထက်ချက်ပြပါမယ် horizon နဲ့ scroll bar ဆိုပြီးတော့တွေ့ရပါလိမ့်မယ်ဒီအခုပြေးနေတဲ့ဘားလေးကို horizon နဲ့ scroll bar လို့ခေါ်ပါတယ်အဲ့မှာစာရိုက်မယ်ဆိုရင် click to add ဆိုအဲ့မှာ cursor လေးမိတ်တုပ်မိတ်တုပ်လေးကြာနေတာကို cursor လို့ခေါ်ပါတယ် cursor ရှိတဲ့နေရာတာတင်ရိုက်လို့ရမှာပါ cursor မရှိတဲ့နေရာမှာဆိုရင်ရိုက်လို့မရပါဘူးဒါကြောင့်ဒီမိတ်တုပ်မိတ်တုပ်လေးကို cursor လို့ခေါ်ပါတယ် dor w e one doorway computer knowledge sharing group 01 p u t e r computer knowledge s h a r i n g sharing g r o u p group အဲ့လိုလေသူ့ကို control လေးနဲ့ဖိပြီးတော့ font လေးကိုတည်ခြင်းလဲနောက်မှာ a ရဲ့နောက်မှာတည်တည်လေးရှိပါတယ် control a နဲ့နေပြီးတော့ပြောင်းကျင်နေစာသားပြောင်းကျင်နေဆိုရင်ပြောင်းလို့ရပါတယ်ဆိုတော့ interface လေးတွေကိုကြည့်ပြီးတော့အားလုံးပဲအဆင်ပြေကြပါသည်ပျော်ရွှင်ချမ်းမြေ့ကြပါသည်ပြောချင်တာကတော့ file save တဲ့အချိန်မှာဖြစ်တယ်လို့မစေဘဲနဲ့ hard drive ထဲ d ထဲမှာ save ကြဖို့တိုက်တွန်းခြင်းပါတယ်ဘာဖြစ်လို့လဲဆိုတော့လူတွေမှာတော့မှနာမည်တွေရှိကြတာပဲဒါကြောင့် file save ရင်သူ့နာမည်နဲ့သူကောင်းကောင်းလေး save ကြပါလူတွေနံပါတ်တွေနဲ့စနစ်တကျပုံမြင်ဆောင်မခါနာနိုင်ပါမယ်ပုံတွေနံပါတ်တွေနဲ့စနစ်တကျလောက်တော့လူတွေတယောက်နဲ့တယောက်ရှာရတာမေးရမြန်ရတာလွယ်တယ်လို့ပါပဲ file number ကိုစနစ်တကျနံပါတ်ပေးပြီးစေခဲ့တော့ file number တွေရှာရတာလွယ်တဲ့အတွက်ကြောင့်မလို့ file စေတဲ့အခါမှာနံပါတ်ကိုစနစ်တကျနဲ့စေကြပါဒီမှာ presentation 1မဟုတ်တော့ပါဘူး using interface 1ပေးခဲ့တဲ့နံပါတ်တိုင်းဖြစ်သွားပါပြီဒီတိုင်းစေလိုက်မယ်ဆိုရင်တော့သူရှိတဲ့ file နေရာမှာပဲသွားစေတာဖြစ်ပါတယ် csn နဲ့ header ထဲမှာသွားစေပါ
hard drive ထဲမှာဆေးလို့ဘာကြောင့်ပြောနေရတာလဲ data ဒီအရေးကြီးလို့ပါ hardware computer ကြီးတစ်ခုလုံးပြတ်သွားရင်တော့ hard drive မပြတ်သေးဘူးဆိုရင် data တွေပြန်ရနိုင်ပါတယ်အားလုံးကြောင့်ရှင်လန်းချမ်းမြေ့ကြပါသည်အားလုံးအဆင်ပြေကြပါသည်